ညီလေးမင်္ဂလာပါ ဟုတ်ကဲ့အခုမင်္ဂလာပါဗျဒီနေ့2025ရက်နောက်ဆုံးရက်မှာပေါ့နော်ကံသွားမဲ့ပီမီယာလိဘောလုံးပွဲလေးပွဲအကြောင်းပြောရအောင်ကွာ ဟုတ်ကဲ့ကျွန်တော်တို့ကတင်စားရှင်နေမဟုတ်ဘောလုံးပွဲကြီးရလူတွေအဲ့တော့နီးဘယ်လိုဒါမှဘောလုံးကန်နဲ့နီးရ line အဲ့တွေပြောတာမဟုတ်ကျွန်တော်တို့စိတ်ထဲမှာရှိတဲ့ကိစ္စတွေပဲပြောမှာပေါ့နော်အဲ့တော့ညီလေးပထမဆုံးပွဲလေးပြောလိုက်အောင် ပထမဆုံးပွဲကတော့အစောဆုံးပွဲပေါ့2နိုင်မှာတော့၄ပွဲရှိရပါတော့ဒီပွဲမှာအကြီးကတော့ဘန်လီနဲ့နျူကာဆယ်ပွဲပေါ့နော်ဟုတ်ကဲ့ဗျအပွဲကတော့နျူကာဆယ်ကတော့နိုင်ဖို့တော့များတာပေါ့နော်ဟုတ်အဲ့တော့ပြီးနောက်တစ်ပွဲကတော့ချယ်ဆီနဲ့ဘုံမောက်အဲ့တော့ချယ်ဆီအိတ်ကွင်းဆိုတော့ချယ်ဆီတော့နိုင်ဖို့တော့ရာခိုင်နှုန်းများတာပေါ့နော်ဒါပေမဲ့ဘုံမောက်နဲ့ဆိုလည်းလွယ်တော့မလွယ်ပါဘူးဒါမှလေနျူကာဆယ်နဲ့ဘန်လီနဲ့ပွဲမှာဘန်လီအိမ်ကွင်းတော့ဟုတ်တယ်ဗျနိုင်ဖို့လွယ်ပါမလားဘန်လီအိမ်ကွင်းကိုမန်စီးတီးလည်းခက်ခက်ကစားကြလိုက်ရတယ်လီဗာပူးလည်းခက်ခက်ကစားကြလိုက်ရတယ်အာဆင်နယ်လည်းခက်ခက်ကစားကြလိုက်ရတယ်နော်အိမ်ကွင်းတော့ဘန်လီအိမ်ကွင်းကိုလွယ်ပါမလားလွယ်ပါမလားဆိုတော့အဓိကကတော့ဒီခြေနေရကြည့်ရမယ်ဆိုရင်တော့နျူကာဆယ်ဖက်တော့နည်းနည်းလေးပူအားတမလားပေါ့နောက်ဆုံး၅ပွဲဆက်မှာတော့ဘန်လီကိုနျူကာဆယ်က၅ပွဲဆက်လုံးနိုင်ထားတာပေါ့နော်အဲ့ဒါကြောင့်လည်းပါတာပေါ့ဗျဒါပေမဲ့ဒီဇင်ဘာလ6ရက်နေ့ကနယူကာဆယ်နဲ့ဘယ်လီနဲ့ကန်သွားရင်တော့အောင်ကတော့နယူကာဆယ်လည်းအိမ်ကွင်းမှာကတ်ပြီးတော့နိုင်တာတော့ညီလေးဟုတ်တယ်ဗျဒီတပွဲလည်းနည်းနည်းတော့ယူဆိုင်ရမှာပေါ့โอเคဒါပေမဲ့ဘန်လီကလေဒီလားတကယ်အတင်းကြီးတွေကိုကတ်ပြီးတော့ရှုံးတာနော်ဟုတ်တယ်ဗျโอเคအဲ့ဆိုရင်နောက်တစ်ပွဲလေးသွားလိုက်အောင်နောက်တစ်ပွဲကချယ်ဆီနဲ့ဘုံမောက်လေးဗျချယ်ဆီနဲ့ဘုံမောက်ညီလေးဘယ်လိုထင်လဲညီလေးကချယ်ဆီဖန်ဆိုတော့ချယ်ဆီအတင်းကြောင်းလေးပြောပြပါဦးဒီနေ့ကတော့ချယ်ဆီကတော့နိုင်ရမယ့်ပွဲလေးပေါ့နော်မနိုင်လို့လည်းမရတော့မနိုင်လေပြိတ္တတွေကငိုနေပြီနောက်ဆုံး၅ပွဲဆက်မှာတော့တရား၃ပွဲပေါ့နော်ရရတော့ချင်းနေတော့စိုးတာအဲ့ဒီချယ်ဆီကလည်းနောက်ဆုံးပွဲဆက်တွေကလည်းရှုံးတဲ့ပွဲတွေလည်းများနေဆိုအဲကြောင့်ဒီပွဲကတော့နိုင်မရမှာနော်နိုင်ဖို့လည်းရာခိုင်နှုန်းများပါတယ်ပြီးခဲ့တဲ့တစ်ပတ်တော့လည်းနိုင်ထားတာဆိုတော့နိုင်မရပါဘူးသူတို့နောက်ဆုံးတွေးခဲ့တဲ့၅ချိန်မှာတော့သူတို့နောက်ဆုံးတွေးခဲ့တဲ့၅ချိန်မှာတော့ဗောနော်နောက်ဆုံးတွေးခဲ့တဲ့၅ချိန်မှာတော့ဘန်လီတပွားဖုံမတပွဲမှမနိုင်ဘူးနော်ဟုတ်တယ်ဗျတပွဲပဲတည်ကြခဲ့ရနော်နောက်ဆုံး၅ပွဲမှာ၃ပွဲတည်2ပွဲနိုင်တပွဲပဲတည်ကြနော်ဟုတ်တယ်ဗျာโอเคဟွာထင်ပါတယ်နဲ့ဗာလေရှယ်ဆီကွင်းမှာထင်ပါတယ်နဲ့အဲ့လိုကြာတယ်ကျွန်တော်အဲ့လိုတေးကြတာအဲ့လိုထင်ပါတယ်နဲ့နောက်ဆုံးဒီတိုင်းကြည့်နောက်ဆုံး၅ပွဲမှာတော့ရှယ်ဘုံမောက်ကရှယ်ဆီကိုတပွဲမှမနိုင်ပဲနဲ့တပွဲပဲတေးကြခဲ့ကျွန်တော်လီပွဲလို့ရှုံးတာပေါ့နော်ဘယ်လိုတဘောရလဲရှယ်ဆီနိုင်မယ်လို့ခံစားရလားဒီညကတော့ချယ်ဆီနိုင်မှာပါနော်ချယ်ဆီပရိသတ်အနေနဲ့ပေါ့ချယ်ဆီကတော့နိုင်မှာပါကို online မှာတခုသူများထိုးနေတာတခုတော့ကျွန်တော်ကြားဘူးပဲပေါ့နော်မန်ယူနဲ့လီဗာပူးရဲ့ရှစ်ရှင်ကိုချယ်ဆီကခွဲနေရဆိုအဲ့ဘာတော့လဲအဲ့ဒါကတော့ကျော်လည်းတော့မသိဘူးโอเคအဲ့တော့ကျွန်တော်နောက်တစ်ပွဲသွားလိုက်ရအောင်ဗျနောက်တစ်ပွဲမန်ယူပွဲပြောကြမယ်ဟုတ်ကဲ့ဗျမန်ယူနဲ့ဦးနဲ့ဘယ်လိုနေရဘူဘာတန်နဲ့ဒါကတော့ပြောရတာတော့လေနည်းနည်းတော့ခက်တာပေါ့နော်မန်ယူကလည်းကောင်းချင်တဲ့ချိန်ကောင်းပြီးတော့ပြည့်ချင်တဲ့ချိန်ကပြည့်နေလောဆယ်သူလည်းစင်9တီးရောက်လာပြီဆိုတော့ကောင်းပါတယ်မန်ယူကတော့ဘူဘာတန်နဲ့ဆိုတော့ဒါပေမဲ့ဘူဘာတန်တော့ထင်မယ်သေးနေတော့ဘူဘာတန်ကနောက်ဆုံးအာဆင်နယ်နဲ့လီဗာပူးနဲ့ပွဲတော့ဘူဘာတန်ကစားတာတော်တော်ကောင်းလာရင်တော့ဟုတ်တယ်ဗျကောင်းကစားပုံတော့ကောင်းလာတယ်ဒါပေမဲ့အဓိကတော့သူ့နောက်တန်းနဲ့ကွင်းလေပေါ့နော်ဟိုဘက်တော့ရှင်နိုင်တော့ကောင်းတာပေါ့ဒါပေမဲ့ရှင်နိုင်ချင်ကတော့မန်ယူတော့နိုင်ဖို့တော့များတယ်ဗျဒါပေမဲ့မန်ယူကမပါဘူးနော်ဘရူနိုမပါဘူးနော်ဟုတ်တယ်ဗျဘရူနိုဖန်နန်ဒက်တော့မပါနိုင်ဘူးဆိုတော့ကောင်းနိုင်ပါဘယ်လိုတော့မဟုတ်ကွင်းလေကတာစီရနိုင်ပါမလားဒါတော့ပွဲရှိနေတော့ကြည့်ရမှာဒီကမန်ယူနဲ့သူနဲ့နောက်ဆုံးတွေ့ခဲ့တဲ့၅ပွဲလေးကိုကြည့်လိုက်အောင်နောက်ဆုံး၅ပွဲမှာကတော့မန်ယူက၄ပွဲနိုင်ပြီးတော့တပွဲပဲရှုံးတာနော်ဟုတ်တယ်ဗျဟုတ်ဒါပေမဲ့အိမ်ကွေးဝင်ကွေးအဝေးကျင်းနှစ်ခုလုံးကြည့်ရင်တော့မန်ယူကတော့နောက်ဆုံးပွဲ၃ပွဲနိုင်ထားတယ်ဘူဘာတန်2ပွဲနိုင်ထားမှားတယ်ကျွန်တော်ကြည့်ရမှာပါလို့ခဏလေးနော်နောက်ဆုံး၅ပွဲမှာက1နဲ့3 4 5ဟုတ်တယ်
မန်ယူက၄ပွဲနိုင်ပြီဦးပါတယ်တပွဲပဲနိုင်တာဆောနာကတော့ကျွန်တော်ရှယ်စီပွဲပြောတာနည်းနည်းမှားသွားမှတယ်အားလို့ကျွန်တော်ရှက်လက်ကြည့်ရနည်းနည်းမှားသွားလို့ထင်ပါတယ်အဲ့တော့နောက်တစ်ပွဲလေးသွားကြည့်ရအောင် နောက်တစ်ပွဲကတော့ဒါကတော့ပွဲကြီးပေါ့နော်ပွဲကတော့ဒီတစ်ပတ်မှာတော့ပွဲကြီးလို့ကောင်းမဲ့ပွဲလေးပေါ့အာဆင်နယ်နဲ့အက်စတွန်ဗီလာပေါ့ဘယ်လိုတဘောရဘယ်နေနိုင်မလို့ထင်လဲ ဒီကတော့ ရင်တွေကစကားတိုင်းတော့ရင်တွေက အဲ့စကားပြောရမယ်ဆိုဒီဘက်နည်းနည်းမန်ရတော့ခက်တယ်အာဆင်နယ်ကလည်းရှုံးလို့မရအက်စတွန်ဗီလာလည်းရှုံးလို့မဖြစ်အဲ့လိုဖြစ်အကယ်လို့အက်စတွန်ဗီလာဒါဒီညနိုင်သွားရင်တော့12ပွဲဆက်နိုင်ပွဲဆက်တော့မှာပေါ့နော်အာဆင်နယ်လည်းအမက်ရောလို့မရအောင်ဆိုအာဆင်နယ်ဒီညကတော့အာဒီတာတော့တိချာလေးနဲ့လုံးဝအိမ်စာကြည့်အောင်တော့တော်တော်လောက်ခဲ့မယ်လို့တော့ကျွန်တော်ထင်တယ်ဗျာဒီညကတော့ ဒါပေမဲ့ဟိုဒီယာဒီအာဆင်နယ်ရဲ့ထူးခြားချက်လေးဟိုတိထားမိလားအာဆင်နယ်ဒီယာဒီအိမ်ကွင်းနေပွဲမှာမန်စီးတီးတက်တိမတ်တေကြတာเนาะကျွန်တော်ပွဲအကုန်လုံးနိုင်တာဆိုတော့လေဟုတ်တယ်ဗျာဘယ်လိုထင်လဲပြီးတော့ဒီလာလွယ်ပါမလားလွယ်ပါမလားဆိုတော့နှစ်တင်းလောက်ကလည်းမန်ရခဲ့ဒီညတော့အာဆင်နယ်တော့မဖြစ်မနေနိုင်အောင်တော့ကန်လိုက်မယ်လို့တော့ထင်တယ်ဘာလို့ဆိုပထမတစ်ပွဲတုန်းကအဝေးကွင်းမှာကန်တော့ကတော့ရှုံးသွားရဆိုတော့ဒီတစ်ပွဲတော့နိုင်အောင်တော့သူတို့ကန်လောက်မယ်လို့တော့ကျွန်တော်ထင်တယ်ဗျဒီပွဲတော့ဒါပေမဲ့ဟိုအရင်တစ်နှစ်ကတော့အာဆင်နယ်တပွဲမှမနိုင်ခဲ့ဘူးเนาะပြီးလောက်အိမ်ကွင်းရောအဝေးကွင်းရောနှစ်ပွဲလုံးရှုံးခဲ့ရဆိုတော့ဟုတ်နိုင်မယ်လို့ထင်လားဒီညကတော့အမှန်တိုင်းပြောရရင်တော့နိုင်ခိုင်းဆင်ချင်တာပါเนาะဘာလို့အာဒီတာလေးကိုလည်းပလားလေးကတော့ရခိုင်းချင်ပြီကျွန်တော်ကတော့သူကညာလေသူကနှစ်တိုင်းယူစူးစမ်းတာ3နှစ်4နှစ်ထဲတောင်ရောက်လာပြီဆိုတော့အဲ့ဆိုအဲ့ဒီ၅ပွဲရဲ့ဟိုဟာလေအခုကနေ့ကျွန်တော်တို့ပြောရတဲ့နေဦးကဆက်ရဲ့ရှယ်စီရဲ့အာဆင်နယ်ရဲ့မန်ယူရဲ့အဲ့ဒီရဲ့စစ်နိုင်ချေရလက်လေးပြောမှန်းပြပါအောင်အရင်ဆုံးဘန်လီနဲ့နျူကက်ဆယ်ဘယ်လိုရလက်ထွက်မလဲသူတို့ကတော့ကျွန်တော်ဖြစ်နိုင်ချေကတော့1-2ပေါ့နော်နျူကက်ဆယ်ကလည်းနျူကက်ဆယ်နိုင်မယ်လို့ပဲပြောထားတာဆိုတော့1-2လောက်နဲ့ပဲနိုင်လောက်မယ်ဗျကျွန်တော်ကတော့ဘန်လီနိုင်သွားလိမ့်မှထင်တယ်ဘာဖြစ်လို့ဆိုတော့ဘန်လီကအိမ်ကွင်းကောင်းတယ်ပေါ့နော်အိမ်ကွင်းမှာလည်းတင်းကြီးတော့နောက်ခံကန်တာဆိုတော့1-0လောက်နဲ့အောင်နိုင်မှထင်တယ်နော်အဲ့လိုဒုတိယပွဲလေးရှယ်စီနဲ့ဘုံမောက်ဒီနေ့ကတော့အဓိကကစားသမားတော်တော်များများလဲပလာပြီဆိုတော့ပြောလို့တော့မရဘူးဗျဒီညကတော့1-0သို့မဟုတ်2-0လောက်တော့ပြက်လောက်မယ်ထင်တယ်ဗျကျွန်တော်တော့အရင်ကဘီလာလို့တော့မလုံးလောက်ဘူးမဟုတ်လားမလုံးလောက်ပါဘူးအဲ့နေ့ကတော့အားဒါကျွန်တော်ထင်ရတော့သူကဟိုလီဗာပူးနဲ့ကစားပေါက်ဆင်တယ်ဆိုတော့လေဘန်ဘုံမောက်ကလီဗာပူးနဲ့ကစားပေါက်ဆင်တယ်ဆိုတော့ကျွန်တော်စိတ်တင်တော့သူတို့တိုက်စစ်ဖွင့်ကစားရင်တော့ 3C 4C လောက်နဲ့တော့တက်သွားမှထင်တယ်ဗျ3C ပေါ့ဗျာထားလိုက်ပါ 3C အဲ့တော့နောက်တစ်ပွဲမန်ယူနဲ့ဟူနဲ့ပွဲကိုတစ်ချက်လောက်မန်ယူနဲ့ဟူဝါတန်ကတော့အဓိကတော့တော်လဲကျွန်တော်ထင်တော့ခက်မှန်တော့ခက်အပွဲက1-1တို့မဟုတ်1-0လောက်ပဲအဲ့လောက်ပဲဗျာဂိုးတော့မများတော့ဘူးဟုတ်တယ်ကျွန်တော်လည်းအဲ့လိုပဲတွေးလိုက်မိရကျွန်တော်အဲ့ဒီပွဲတော့တေကြမှာထင်တာ CC တို့မဟုတ်1-1ပေါ့ဗျာနော်အဲ့ဆိုရင်အာဆင်နယ်နဲ့အက်စတွန်ဗီလာလေးအားမနာနဲ့နော်အာဆင်နယ်နဲ့အက်စတွန်ဗီလာကတော့ဒီပွဲကြည့်ရတော့တော့1-1တို့မဟုတ်2-1တော့ဖြစ်ဖို့များတယ်ဗျအာဆင်နယ်ဘက်တော့နည်းနည်းတော့ပူအားတာပေါ့နော်ဒါကတော့ပြီးတော့လေမနိုင်ပြောရင်12ပွဲစိတ်ကြတော့မနိုင်ခိုင်းရှင်တော့အဲ့ဆိုပြီးတော့ရုပ်မှာကျွန်တော်ကတော့အာဆင်နယ်ကကင်းကိုင်လည်းပြန်လာပြီပေါ့နော်ကင်းကိုင်လည်းပြန်လာပြီနောက်ပြီးသွားရင်ဂါဘီအလက်ကောင်လည်းပြန်လာပြီဆိုတော့အာဆင်နယ်2-0လောက်နဲ့တော့နိုင်မှာထင်တယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်မရမှာလေနော်โอเคအားပဲကျေးဇူးပဲနော်ဟုတ်ကဲ့ပါဗျာလိုအပ်ချက်လေးရှိရင် sorry ပါဗျာ